ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုအကူကအခုပခုံးဆက်ဆိုင်စံမပါတဲ့အရင်ပတ်တန်လေးမေးထားတာပေါ့နော်အဲ့ဒါလေးကိုပြောပြပေးမယ်အဲတို့မေးထားတာနိုးဗရာလားယူယူလားတော့အကူလည်းမသိဘူးပေါ့နော်ဒါပေမဲ့အကူနှစ်ခုစလုံးတော့ပြောပြပေးလိုက်မယ်ဟုတ်ပြီအဲ့တော့အကူလေနော်အရင်ချက်လုံးမယ်ဆိုလို့ရှိရင်အရင်ဆုံးနော်ကိုစွဲနေကြလမ်းမလေးဒီစင်ဒီပဲဖြစ်ဖြစ်ပေါ့နော်ဒီအခြေခံပတ်တန်တစ်ခုလ
ပေးရမယ်เนาะတကယ်လို့ပခုံးတော့မပါဘူးရိုးရိုးလက်မလက်မဆိုလို့ရှိရင်ရိုးရိုးလက်မ frame တိုင်းပဲเนาะရှည်ချမ်းနောက်ချမ်းကိုဒီမှာဒီပုံစံတိုင်းပဲเนาะတောက်မပါဘဲနဲ့ stand ဆွဲထားမှဆိုလို့ရှိရင်လည်းရှားတယ်เนาะအဲ့တော့အကူကဒီမှာ no bra မဝင်နေရိုးရိုးအဲ့ဒီတက်ကိုအရင်ဆုံးစပြောမယ်เนาะအဲ့တော့ဒီကောင်ကပခုံးဆက်ချောင်းမပါဘူးချိန်ဆက်ချောင်းမပါတဲ့အတွက်ကြောင့်မလို့เนาะအကူကြီးဂျိုင်းကိုတခြားချိန်ထားခဲ့ရမယ်ဂျိုင်းကြီးကအောက်ကိုအရင်ကြောက်ရမယ်ရောเนาะဒါအေးအကြက်ကြီးလည်းမဟုတ်ပုံမှန်ကိုယ်ကြီးเนาะဂျိုင်းညှိထားတယ်လို့ပဲပေါ့เนาะဂျိုင်းကြီးကိုကွတ်တင်ပြအောင်လို့ညှိထားရမယ်နော်အဲ့လိုမျိုးမျိုးလေးညှိထားမယ်ညှိထားပြီဆိုတော့မကူရတာရိုးရိုးအင်းကြီးတွေပြောမယ်နော်ဘိုးဘရာမဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာပခုံးမြင်းရှိတယ်နော်ပခုံးမြင်းအဆောင်မြင်းရှိတယ်အဲ့ဒီနေရာမှာကိုလိုချင်တဲ့လက်အရှိကိုဆွဲချလိုက်ဦးမယ်ဒီလိုမျိုးနော်တဘောတရားဥပမာအကူရတဲ့လက်အရှိကနော်ဒီပခုံးကနေပြီးမှဒီလက်အရှိကိုဥပမာဆိုလို့ရှိရင်ဆယ်လက်မှယူမယ်နော်ဆယ်လက်မှလက်ရှိယူမယ်ဆိုလို့ရှိရင်ဒီမှာဒီကနေပြီးမြင်းပြောင်ဆွဲလိုက်မယ်ပခုံးနဲ့တစ်စက်တည်းဆွဲလိုက်ပြီးမှဒီကနေဒီလိုအကူရဆယ်လက်မှအကွာဝေးကြည့်လိုက်ရုံနဲ့เนาะအမှတ်မှတ်လိုက်နေမှတ်ပြီးလို့ရှိရင်ဘာလို့မှမလို့ရှိရင်ဒီမှာတောင်းမှန်မြင်းတစ်ချောင်းဆွဲပေးမယ်ဒီလိုမျိုးเนาะဒီနေရာတောင်းမှန်ကြနေရမယ်အကိုလေးเนาะအဲ့လိုမျိုးဆွဲပေးမယ်ဆွဲပေးပြီးတော့သူ့ရဲ့လက်ဝါးရဲ့တဝက်ကိုเนาะအကိုလေးမှတ်မယ်ဥပမာလက်ဝါးကဥပမာ6လက်မှရှိအစရပါဘူးเนาะနောက်ဆိုဒီနေ့ဒီကိုအကိုလေးเนาะအော်6လက်မှဆိုလို့ရှိရင်အမပွားစားတစ်လက်မှပေါင်းလို့ရှိရင်9လက်မှလာပေါ့เนาะအဲ့ဒါဆိုရှင်ဒီကိုဒီမှာဆိုလို့ရှိရင်တဝက်ဆို3ခွဲအတော့လာမနမလေးစိတ်လောက်မှမယ်လို့ပြီးလို့ရှိရင်ဒီမှာဈိုင်းနဲ့ဒီလိုမျိုးပလန်ဆက်လိုက်ပါလက်ရမှာဒီလိုသဘောမျိုးပဲเนาะကိုယ်အခုပုံမှန်လေးကြီးနေနော်ဒီလိုမျိုးဆက်လိုက်နေဆက်ပြီးဆိုလို့ရှိရင်ကိုယ်ဒီနားမှာ၄တောင်ကြီးဖြစ်နေလို့မရဘူးပေါ့เนาะအခုဒီမှာပုံအောင်နေတဲ့အဆင်ပြေနေနေเนาะဟိုခန္ဓာကိုယ်ဘော်ဒီပက်တာမဟုတ်ဘူးဒါကိုယ်အကျန်းဆက်ပြတာဆိုတော့လေနော်အဲ့ဒါကြောင့်မလို့အဲ့တော့ဒီမှာဆိုလို့ရှိရင်ဒီဈိုင်းလေးကိုဒီလိုလေးပြပြလေးဆွဲပေးရမယ်เนาะအဲ့တော့ရိုးရိုးအင်းကြီးဆိုလို့ရှိရင်ဒီပုံစံတိုင်းပဲနောက်ချမ်းမှလည်းဒီလိုမျိုးထွက်မယ်ဒီလိုမျိုးလက်ကိုချမယ်ပြီးဒီလိုလေးဈိုင်းနဲ့ဆက်ပြီးရင်ဒီအကွေးလေးကိုဖြည့်ပြီးမယ်ဒီရှည်ချမ်းမှဆိုလည်းအဲ့လိုပဲအကွေးကိုဘာမှမထူးဆန်းဘူးပခုံးကနေပြီးမှဒီလိုမျိုးထွက်လိုက်မယ်ထွက်ပြီးဆိုလို့ရှိရင်เนาะဒီမှာပခုံးကနေပြီးမှအောက်ကိုလက်ရှည်ကိုလိုမျိုးဆယ်လက်မှဆယ်လက်မှယူမယ်ပြီးရင်ဒီလိုမျိုးပဲမြင်းနဲ့ချပြီးတော့ထောင်းလိုက်မယ်เนาะထောင်းပြီးလို့ရှိရင်ဒီမှာဈိုင်းနဲ့ဆက်မယ်ဆက်ပြီးဆိုလို့ရှိရင်အဲ့နှစ်ခုကိုပခုံးချင်းဒီလိုမျိုးဆက်ပြီးတော့မှချုပ်ရုံပဲเนาะအဲ့ချိန်မှာအကွေးဒီမှာလက်တွေကိုနည်းနည်းပြန်ချိန်ပေါ့ဒီလိုမျိုးလမောင်းရင်းတွေပါပြီးတော့ပြန်ချင်းပေါ့เนาะအရင်ကြီးပွားနေမှထင်လို့ရှိရင်ဒီလိုမျိုးအတွင်းလေးကိုနည်းနည်းတော့ဝင်ပြီးတော့မှစားပြီးလို့ရတယ်เนาะအဲ့လိုဝင်နေတဲ့ UOA ကြီးဆိုလို့ရှိရင်ချုပ်လို့ရတယ်เนาะအဲ့တော့เนาะအဲ့တော့ UOA ကြီးဆိုလို့ရှိရင်ချုပ်တာကဒီပုံစံတိုင်းမျိုးရှေ့ချမ်းရောနောက်ချမ်းရောဒီလိုမျိုးပဲဖြစ်မှာပခုံးကနေဆက်ပြီးတော့ထွက်လာတယ်ဒီနားကတစ်ဖြောင်းနဲ့ဖြစ်နေလိမ့်မယ်เนาะတစ်ဖြောင်းနဲ့ဖြစ်နေမယ်အဲ့တော့ကိုယ်ပိတ်ဆက်လောက်တယ်ဆိုလို့ရှိရင်ကိုယ်တွေတိုက်ပုံမှာဆိုလို့ရှိရင်ဥပမာဒီနေရာကိုပါနော်ချုပ်ကြောင်းမပါပဲနဲ့ဒီလိုမျိုးတစ်ဆက်တည်းယူလို့ရှိရင်ရတယ်ဖိတ်စပုံမှာကိုကရလို့ရှိရင်ဒီလိုမျိုးယူလို့ရှိရင်ရတယ်နော်တကယ်လို့အဲ့လိုမဟုတ်ဘူးကိုကရိုးရိုးအင်းဆိုရှင်အစမလောက်ဘူးဆိုလို့ရှိရင်တော့ပခုံးဆက်ကြောင်းတစ်ချက်ထည့်တယ်နော်ဒီနားလေးကိုထည့်တယ်အဲ့တော့ချုပ်လို့ရှိရင်ဒီနားတစ်ချောင်းချုပ်ရမယ်အဲ့ဒါဆိုလို့ရှိရင်နော်ဂျိုင်းဆက်ကြောင်းတော့မပါတော့ဒီလိုမျိုးလည်းဖြစ်သွားလိမ့်မယ်နော်အဲ့ဒါကရိုးရိုးအင်းတို့ပြောတာနော်ဟုတ်ပြီအခုဒီမှာအကောနိုးဘရာတို့ပြောမယ်ခုနောက်ပိုင်းချုပ်နေကြတယ်နိုးဘရာပွားတက်တွေအတွက်ဆိုလို့ရှိရင်ကိုဒီမှာနောက်ချမ်းရှည်ချမ်းပတ်တန်ရှိတယ်เนาะအဲ့ဒါကိုအမပဲဖြစ်ဖြစ်စင်တီပဲဖြစ်ဖြစ်ကိုကြက်ကြက်ဟာနဲ့တုံးထားမယ်ကိုကဒီမှာကျတော့တိုင်းစင်တီဖြစ်ဖြစ်လို့တိုင်းစင်တီချေကန်ပတ်တန်ကိုတုံးထားတယ်เนาะနောက်ပြီးတော့ဒီမှာဘေးတောက်တစ်ချောင်းထိုးမယ်เนาะဘေးတောက်တလမနဲ့မှနှစ်စိတ်ထိုးမယ်เนาะတလမနဲ့မှလေးစိတ်ဖြစ်ဖြစ်တလမဖြစ်ကိုကြိုက်ကလူထိုးလို့ရပါတယ်เนาะအဲ့ဒါတော့ပုံတွေမရှိဘူးအကူအခုဒီမှာဆိုလို့ရှိရင်တလမနံပါတ်20အကူဒေတောက်ထိုးမယ်ဆိုလို့ရှိရင်ဒီအောက်ကိုလည်းတလမနံပါတ်20ထပ်ပြီးရှေ့ပေးထားမယ်เนาะအခုဒီမှာခောက်လို့ရှိရင်ဒီအခါတူတော့မှာဆိုလို့ညဟုတ်ပြီဒီရှေ့ချမ်းကိုလည်းဒီလိုမျိုးရှင်းပေးထားပြီးပြီအဲ့ဒါပြီးရှင်အကူတွေကနိုးဘရာချုပ်ကြမှာเนาะနိုးဘရာချုပ်မှာဆိုတော့ဒီလေဘင်းမြင်းနဲ့ဒီနိုးထိတ်မြင်းနဲ့ကိုပြန်ပြီးတော့မှာမြင်းချောင်းဆွဲထားမယ်เนาะဆွဲထားပြီးရင်ကိုယ်ဒီမှာရင်ကျဲမြင်းရှိတယ်အော်ရင်ကျဲမြင်းပေါ်မှာတောက်စားပေးရမယ်။လောက်စားမလို့ဆိုလို့ရှိရင်ဒီကနေအတွင်းထဲကိုစင်တီသမားရဆိုလို့ရှိရင်ဒီနဲ့ဒီအတွင်းထဲကို 1.5 cm စားမယ်။နော်။အဲလက်မသမားရဆိုလို့ရှိရင်ဘယ်လောက်စားမလို့ဆိုလို့ရှိရင်နော်။
ဟိုစားမယ်6စိတ်လောက်စားပေးမယ်နောက်6စိတ်လောက်စားပြီးဆိုရင်ဒီမှာဟောဒီနေရာနဲ့ဒီနေရာနဲ့ကိုထပ်ပြီးတော့ရင်းနေဆွဲပြီးတော့မှဒီကောင်ကိုကိုတိတ်နေထပ်ပေးလိုက်မယ်နော်နောက်အခုဒီမှာကိုကတိတ်နေတယ်ထပ်လိုက်တော့နော်ဘိုးဘရအတွက်ပခုံးတော့ကအကောကထိုင်းစင်ဒီအခြေခံဘတ်တန်ဖြစ်လို့ပခုံးတော့ပါတော့ပခုံးတော့ထပ်မယ်တကယ်လို့ပခုံးတော့မပါဘူးရိုးရိုးလက်မှတ်တမားလို့ဆိုလို့ရှိရင်ပခုံးတော့ထပ်စေမလို့ဒီဘက်ကဘေးတောင်းနဲ့ဒီလေလင်းတောက်ကိုပဲကိုတွေထပ်ပေးလို့ရှိရင်ရပြီနော်ဟုတ်ပြီအကိုကြီးဒီမှာအဓိကထမားဒီဘေးတောက်ထမယ်ဒီလေဘေးတောက်ထမယ်ပြီးတော့ဒီမှာလူခရာချုပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရင်လေမှာလည်းကျိုးခွဲချောင်းလေးနဲ့ချုပ်မယ်ခွဲချောင်းလေးနဲ့ချုပ်မှာဆိုတော့ဒီမှာတန်တန်လေးဆွဲလိုက်မယ်နော်ဆွဲပြီးလို့ရှိရင်ဒီလောက်စားမလို့ရှိရင်ဒီပေါ်ကို3စိတ်ဒီအောက်ကိုလည်း3စိတ်ပေါ့နော်အဲ့လိုမျိုးလေးစားပေးမယ်စင်တီတမားရဲ့ဆိုလို့ရှိရင်ဒီမှာပေါ်ကို1စင်တီအောက်ကို1စင်တီပေါ့နော်အဲ့လိုမျိုးလေးစားပေးလို့ရှိရင်ဒီရင်ရဲ့အလေကောင်လေးမှာနော်အကိုကြီးဒီရင်အောင်လေးကခြိုက်ပြီးတော့မှပို့ပြီးတော့လှရဲပေါ့နော်လည်းမြင်ဖြစ်နေ။အဲဟုတ်ပြီ။တောက်ထိုးမှာ၃ကြောင်းနေပဲထိုးမယ်နော်။ဒီမှာလယ်ဘင်းတောက်ထိုးမယ်။နောက်ပြီးရင်ဘေးတောက်တစ်ချောင်းထိုးမယ်။နော်။ပြီးလို့ရှိရင်ဒီမှာဒီရင်အရှိုက်ကြားထဲမှာတောက်ထိုးမယ်နော်။အဲလက်မှတ်ဖြစ်စင်ဒီဘက်ဖြစ်တူတူပဲ။ဒါစင်ဒီသမားလေး 1.5 လက်မှတ်သမားလေး60ထိုးမယ်။ဒီဘက်မှာဘေးတောက်ကကြတော့နော်စင်ဒီသမားလေး3စင်ဒီထိုးမယ်။လက်မှတ်သမားလေးဒီကနေအောက်ကိုတလက်မှတ်နဲ့မှဒီတလက်မှတ်20ပြည့်လို့ထိုးရတယ်နော်။တလက်မှတ်မထိုးဘူး။ပြီးလို့ရှိရင်ဒီရှင်းမှာကိုယ်ရေ1စင်ဒီ1စင်ဒီထိုးမယ်။နော်လက်မှတ်သမားလေး30 30ထိုးမယ်။ပြီးရင်ထပ်ပေးမယ်။အဲ့တော့တောက်တွေကတော့ထပ်လိုက်တော့မယ်နော်။စပ်ပြီးဒီအောက်ကခါလေးနဲ့ဟုတ်ပြီဒီမှာလေရင်းမျိုးတွေတောက်ထိုးပေးမယ်ဒီနေရာမှာလေရင်းကကျင်းသွားပြီပေါ့နော်တောက်ထိုးလိုက်တဲ့အတွက်ကြောင့်မို့လို့အဲ့အတွက်ကြောင့်မို့လို့ဘလောက်ဘာလို့မဆိုးဆင်းကြီးဒီပုံမှန်လေရင်းကနေဘေးကိုတက်လက်မလောက်ထက်ချက်လို့နော်တက်လက်မလောက်ထက်ချက်မယ်ဒီကနေပြောမှာအဲ့ပထမလေရင်းမြင့်အကျနေတော့အောက်ကိုကိုယ်ရေလေးသိလောက်ချလဲရတယ်နော်။ဒါမှမဟုတ်ကိုယ်အရန်ကက်ကက်ကြီးမကြရင်လည်းတလက်မှချလဲရရင်ပြဿနာမရှိဘူးနော်။ဒီနေရာလေးကလည်းမျိုးဖြစ်နေလိမ့်မယ်။ဒါကအကျင်းနဲ့လို့ထင်ရပြီမယ်။အခုစားမှညှက်လိုက်တဲ့အခါကျလို့ရှိရင်သူ့အနေနဲ့တူတူကျေလာလိမ့်မယ်နော်။တကယ်လို့ကိုယ်ကဒီထက်ပုံချချင်မယ်။ကိုယ်ကလေရင်းအရန်ကက်တာမကြဘူးဆိုလို့ရှိရင်ဒီဘက်ကိုတလက်အနမလေးစိတ်ကိုကြိုက်တယ်လို့ချလို့ရတယ်နော်။ပုံတင်မရှိဘူးအဲ့ဒါတော့ဒီကဒီမှာတောက်ထိုးပြီးမှဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့နေရာကတော့နော်အဘလုံးမဟာတော့နော်ကိုယ်ဆင်းပြေတယ်ကိုယ်ပြေတယ်ဟုတ်ပြီအဲ့တော့ no matter ဆိုကိုယ်ကဒီမှာဒီလိုမျိုးရရပြီအဲ့ဒါဒီဆင်းဒီမှာကိုယ်ဘလို့ချက်မလို့ဆိုတာကိုနော်ဂျင်ပုံလေးပုံမယ်ဂျင်ပုံလေးပုံလို့ရှိရင်ကိုယ်ကတော့ဒီမှာဆိုလို့ရှိရင်အဲ no matter ချက်ရင်ဒီဂျိုင်းဆက်ကနေအောက်ကိုနော်အခုဒီမှာ1စင်တီလောက်ချတယ်၄စင်လောက်ချတယ်ချပြီးတော့မှဒီလိုလေးလာလိုက်တယ်လာပြီးတော့မှအခုဒီပုံမှာဝိုင်းလိုက်တာနော်ဒီဂျင်ဂျင်မြင်းလောက်ကနေပြီးတော့မှဟုတ်တယ်ပြီးရင်ဒီရင်းစင်းရဲ့အောက်ကိုတလက်မလောက်ချတယ်နော်အကောဝေရင်တလက်မနဲ့မလေးပြေလောက်ချနော်ချပြီးရှင်ဒီလိုမျိုးလေးသွားမယ်ဟုတ်ပြီလားအဲ့အခုဒီမှာဆိုလို့ရှိရင်ငူပရအတွက်ကတိုင်းလေးပဲဒါအောက်ကအကိုရင်းကန်လို့ပုံစံမျိုးပိုင်လေးနော်မင်းကစားပါတိတိလေးပါတယ်နော်ဒီနေရာလေးမှာအဲ့ဒါလေးပြောင်းမသွားနဲ့အဲ့ဒီမှာတိတိလေးပါတယ်အဲ့ဒီမှာဒီကောင်က F1 ဒီကောင်ကကျတော့ F2 เนาะအဲ့ခွဲလို့ရှိရင်ဒီလိုယူလို့တက်တက်ကြီးလည်းခွဲနေတယ်ဒီကုတ်ကုတ်ကြီးလည်းမပယ်မလာဘူးเนาะအဲ့ဒီမှာဒီလိုမျိုးလေးဟောဒီအားနဲ့ဘေးကိုနဲ့ဆောင်းဆောင်းလေးပဲဒီလိုလေးเนาะအရင်ကြီးကုတ်နဲ့ရင်းခလဲကောင်မှဒီလိုမျိုးကြီးဖြစ်နေမလာဘူးเนาะဒီလိုမျိုးကြီးကုတ်ကုတ်ကြီးဖြစ်နေဆိုရင်လည်းမလာဘူးเนาะအဲ့လိုဒီမီလေးဖြတ်တာလေ။အဟုတ်ပြီဒီမီနောက်ချမ်းနေရတော့ဘာပြောင်းမလဲ။နောက်ချမ်းနေရတော့ဘာမှပြောင်းနေမှုရှိဘူးเนาะအခုဒီမှာရှေ့ချမ်းနောက်ချမ်းနေပြီလာအောင်မယ်ဒီမှာရှေ့ချမ်းပခုံးဘယ်လောက်ရှိရုံ။နော်ကြည့်လိုက်မယ်ကြည့်လိုက်ပြီလို့ရှိရင်ရှေ့ချမ်းနဲ့နောက်ချမ်းနဲ့ပခုံးကိုဒီမီနော်ဒီမှာညီပေးမယ်။အဲ့တော့ဒီမှာဆိုလို့ရှိရင်
ရှေ့ကျန်းနောက်ကျန်းပုံပြလိုက်မယ်เนาะပြလိုက်ရင်ကိုယ်လည်းလေဝင်ရပြီလေဝင်ရပြီဆိုလို့ရှိရင်လေဝင်နောက်ကိုเนาะအတက်လက်မနံပါတ်2စိတ်เนาะတက်လက်မနံပါတ်4စိတ်ကိုကြိုက်တယ်ချလိုက်ရတယ်เนาะစင်ဒီမားလေးတို့စင်ဒီတော့ချိန်နဲ့ချပြီးဆိုလို့ရှိရင်ကိုယ်ရရပြီအဲ့ဒါဒီမားလေးအကူကเนาะဒီရင်ကန်လိုဟာမျိုးလိုမျိုးပေါ်ဦးဒီမှာဝမ်းစင်ကြောက်စားပါလေးကိုခြံထားတယ်အဲ့ဒါဒီနောက်
တယ်အဲ့လိုမဟုတ်ဘူးကိုကရင်ခံအောက်မှာတက်တက်ချုပ်တယ်ပြီးတော့မှစားကိုဒီလိုမျိုးအပြည့်ယူမယ်ဆိုလို့ရှိရင်ရတယ်အဲ့ဒါဆိုလို့ရှိရင်တော့အောက်ကရင်ခံကိုအကိုဒီတိုင်းကိုက်မယ်တစ်ချမ်းနှစ်ချမ်းနော် B1 B2 ဆိုဒီလိုမျိုးညှက်မယ်အပြည့်ကြလို့ရှိရင်အပေါ်ကစားကိုဒီလိုပုံနေမျိုးအပြည့်ကြီးရနေပြီးတော့မှဒီချင်းဒီချင်းဒီလိုမျိုးအပြည့်ယူမယ်ဆိုလို့ရှိရင်ရတယ်နော်ဒါမှမဟုတ်လို့ရှိရင်ဟိုစားကိုဒီအပေါ်ပိုင်းလေးပဲယူမယ်ဒီအောက်ကပိုးတက်တက်ထားမယ်ဆိုလို့ရှိရင် B1 B2 ဒီမှာညှက်မယ်ပြီးရင်စားကိုကျတော့ဒီအပေါ်ကနေဒီလိုမျိုးလေးညှက်ပေးမယ်အကြိုင်အနေအောက်ကိုဝမ်းစင်ချိုင်နေလေးရနေပြီးနေလေးပြည့်နေလို့ရှိနေရတယ်နော်ခုတော့အကူကအတိုင်းမင်းပြန်ပြပေးလိုက်မယ်ဒီမှာကြောလေးပါစားရတာပုံမှန်တိုင်းလေးပေါ့နော်နောက်မှာဒီမျိုးလေးစိတ်စားပေးမယ်နော်ဒီကနေအတွင်းရောက်လေးစိတ်စားပေးမယ်စင်ဒီဒီမှာရဝမ်းစင်ပြီနော်အဲ့ဒါပုံမှန်တော့နောက်ကွဲရချင်တဲ့ပုံမှန်တိုင်းလေးအဟုတ်ပြီဒီမှာလက်ပတ်တန်ယူရအောင်ပြန်ပြီးလက်ပတ်တန်ယူဖို့အတွက်ဆိုရှင်ကိုယ်ကဒီမှာပခုံးနဲ့ဆက်လိုက်မယ်နော်ပကောင်းနေဆက်ရမယ်ဒီတော့ဘာမှမခက်ခဲဘူးနော်ဒီအင်းကြီးပုံနေတာဒီမျိုးပကောင်းနေဆက်လိုက်မယ်ဆက်ပြီးဆိုလို့ရှိရင်ကိုယ်ရည်ဒီမှာလက်ကိုထပ်ပြီးတော့ရှူပေးရုံနဲ့နော်ဒီမျိုးဒီပကောင်းမင်းကိုဆက်လိုက်လို့ရှိရင်ဒီပကောင်းမင်းအမီတန်းတန်းလေးကိုဖြောင်းနေပြီးဆွဲချလိုက်မယ်နော်အဲ့လက်ရှိဘယ်လောက်ယူမှာတော့ကန်ဆာမိုင်းလက်ရှိက22မှာတလက်မှရှိရလား22လက်မှရှိရလားအဲ့တော့ဒီကနေ22လမ်းမှာရှိနေ22လမ်းမှာရှိနေစဉ်းစားမှ55စင်တီမီတာရှိရင်55စင်တီမီတာအစီအစဉ်ပေးမယ်ဟုတ်ပြီနော်ဒီလိုမျိုးလို့ရှင်ကိုဒီပုံမှာနင်းဖြောင်းကြအောင်ဆွဲလိုက်မယ်ဒီမယ်နော်ဒီကနေကြောင်ဆွဲလိုက်မယ်ပြီးလို့ရှိရင်နော်ဘာလဲမလို့ဆိုလို့ရှိရင်ဒီမှာ1 cm ဝင်တဲ့နေရာလေးရှိတယ်ဒီ1 cm ဝင်တဲ့အမှန်ဆိုလို့ရှိရင်ဒါကဂျိုင်းနေရာဒီပုံမှာဒါကအောက်ကဖြတ်ဆက်နေတာနော်အဲ့တော့ခုကဒီအပေါ်မှာအဲဆုံးနဲ့နေရာတော့ကနေပြီးတော့မှာပေါ့နော်ဒီလိုဒီလိုမျိုးတန်တန်လေးနှမ်းပြီးတော့ဆက်ပေးမယ်နော်ဒီလိုပဲဒီမှာမှာလေဒီမှာဂျိုင်းဆက်ကဒီနားမှာဒါအောက်ကပိုးနဲ့ဆက်နေနေတာနော်ဒီအဲ့ဒီနေရာမဟုတ်ဘူးဒီအပေါ်နေရာနေပြီးတော့မှာအခုဒီလိုမျိုးလှမ်းပြီးတော့မှာဒီလိုဖောက်ဖောက်နေဆက်ထားလိုက်မယ်နော်ဆက်ထားတဲ့အခါမှာဘာလို့ရမလဲဆိုလို့ရှိရင်လက်ဝါးလေးကိုတစ်ချက်ချိန်တော့မယ်နော်ချိန်နေဆိုတဲ့အခါမှာအခုကအခုနော်ဒီဖောက်ဖောက်ဖြောင်းတိုင်းဆက်ထားတဲ့မင်းတစ်ခုကိုဒီမျိုးလမ်းကြည့်လိုက်နော်လမ်းကြည့်ပြီးတော့မှဘယ်လိုလုပ်မလဲဆိုတော့လောက်ဝကလောက်ရှိအောင်ဆိုလို့ရှိရင်နော်ဒီကိုဒီမှာဆိုရင်ရှက်လက်မှရှိရဆိုကြပါဘူးရှက်လက်မှရှိရဆိုလို့ရှိရင်ဒီနေရာနဲ့ဒီနေရာကိုနော်တိုင်းလိုက်တိုင်းတဲ့ခါမှာတဘောတရားဒီနေရာဟိုမှာကျယ်ပြီးအကိုဆက်လက်မှရှိနေဆိုကြပါဆိုအဲ့ဒါဆိုလို့ရှိရင်နော်အကိုတွေကဒီခုကိုပြန်ပြီးတော့မှတဝဲဝဲတယ်အော်ဒီခလဲမြင်းမဟုတ်ဘူးဒီရနဲ့ဒီရနဲ့တော်တော်လေးကတော်တော်ပြပါပြီအဲ့ခဏကိုယူမှာတော့ကရှက်လက်မှရှိမှာလားအဲ့ဒါဆိုလို့ရှိရင်ဒီဘက်ကိုဒီနေရာနေဒီဘက်ကိုလေးလက်မှာဒီနေရာနေဒီဘက်ကိုလေးလက်မှာအဲ့လိုမျိုးရှင်နေနော်ပုံသေးမဟုတ်ဘူးနော်ကစတမာရဲ့လက်ဝတိုင်းတဲ့ခါမှာလက်ဝရဲ့အကိုကြီးပွားစားရဲ့ပွားနေတဲ့ခါမှာရှက်လက်မှရှိတယ်ဆိုလို့ရှိရင်ဒီဘက်လေးလက်မှာဒီဘက်ဒီလက်မှာရှိမယ်ယူပြီးတော့မှအဲ့ဒါပြီးတော့မှခဏတော့ဒီအပေါ်ကဆက်ထားတဲ့နေရာနဲ့အကိုကိုဒီလိုမျိုးဆက်ပေးနော်ဆက်ပေးမယ်နော်ဆက်ပြီးပြီလို့ရှိရင်အဲ့တော့ဒီနေရာမှာတစ်ဆက်ချိန်ရမယ့်ဥစ္စာတွေရှိတယ်ဒီနေရာမှာဇာပါးတွေနော်ဇာတွေနဲ့ချုပ်ကြမှာများတယ်အဲ့တော့ကြောင့်မို့လို့အကိုတွေကဘလိုနေရာတိုင်းနေရမလို့ဆိုလို့ရှိရင်အရေးကြီးတာဟာနော်လက်မောင်းရင်းဆိုတာတိုင်းကြရမယ်လက်မောင်းရင်းဒီဂျိုင်းနဲ့ဂျိုင်းကခုကနေဒီမှာထွက်လာတဲ့နေရာနော်ဘလိုတော့ဆိုလို့ရှိရင်ဥပမာ customer ရဲ့ကိုယ်ထဲမှာဆိုလို့ရှိရင်ကိုယ်ရေနော်ဒါကလက်မောင်းနော်ဒါကလည်းပဲအဲ့ဒါဆိုရင်သူ့ရဲ့ဒီကျိုင်းလို့ဒီလိုတက်တက်မဟုတ်ဘဲနဲ့မှာဒီကျိုင်းနေရာကိုကျိုးဝင်ပြီးတော့မှဒီလိုမျိုးပစောင်းတိုင်းထားတဲ့နေရာနော်ကျိုးလေးကိုနည်းနည်းလျှော့လိုက်တဲ့ကျိုင်းလေးကိုကျိုးကိုမျိုးတင်းတယ်ဆိုပြီးမှနည်းနည်းလျှော့ချချလိုက်တယ်နော်အဲ့လိုသဘောမျိုးလေးအဲ့နေရာကိုတိုင်းထားခဲ့ရမယ်အဲ့တော့အဲ့နေရာရှိတဲ့အတိုင်းကိုဒီနေရာမှာပြန်ပြီးချိန်ပေးရမယ်ဒါလို့အဲ့နေရာတိုင်းထားတာကကိုယ်ရ12လက်မှဆိုရှင်ဒီနေရာမှာ12လက်မှ
ที่ยามันเนาะถ้าเกิดทำมุ่งเน้นพวกอะไรสูงสิ่งนี้จะต้องละหมาบพวกอะไรมีเปลี่ยนเชิงเดียมันเนาะถ้าเกิดที่เนี่ยมันก็กดดิชินีเลยสูงสิ่งนี้อามาเปลี่ยนเดียมันรู้เราเนาะแต่กว่าที่มันจะทำสุดที่เนี่ยอะไรมันพยายามจะทำสุดที่เนี่ยเอเจียรู้เลยไม่อย่างเนี้ยพิลิชินีรู้เนาะตัวเองแล้วจะกับแล้วจะกับมีอะไรรู้เลยมาแค่ยามันมาแค่พิลามาไอ้มีอะไรรู้เปลี่ยนพี่รอที่จูเมลล์ที่เนี่ยเชิงจีเชิงจีรู้ได้มากว่าอุสุเลยสิ่งนี้ที่ได้ไม่ช่วยเลยสิ่งนี้อะไรก็เออมันพออยู่กูอย่าเนาะที่ก็ว่าเนี่ยเจนี่จีนี่สูงสิ่งนี้กูได้ท่าได้ยินแต่จีนี่สูงสิ่งนี้เนาะกูเนี่ยเปลี่ยนพี่ออกมาที่ว่ากันอยู่มันเนี่ยสิเปลี่ยนซาบิลูยานะพอดีอ่ะที่เนี่ยมา2เซนติเมตรแล้วมันตะละมาปูนเลยสูงสิ่งนี้ဒီဘေးကနေပြီးတော့ဒီတွင်းတော့40ဝင်ဒီဘက်ကနေဒီတွင်းတော့40ဝင်ဟောဥပမာဒီမြန်မာလေးတလမပုံနေဆိုရင်ဒီနားကနေဒီနေရာကို40ဝင်ဒီနားကနေဒီနေရာကို40ဝင်เนาะတော့ဘောတရားပြောပြတာအဲ့လိုဝင်ပြီးဆိုလို့ရှိရင်ကိုယ်ရတောင်လေးတွေကိုပြန်ပြီးတော့မှဖြည်ပြီးတော့မှစားပေးရမယ်เนาะဒီမျိုးစားပေးเนาะလက်မှာကက်ကက်လေးဖြစ်တော့အောင်လို့စားပေးဆိုတော့လေအကူဒီမှာရောက်သွားပြီးဒီကောင်နဲ့မမီတော့ဘူးအင်းမီဖြစ်နေတယ်ဆိုလို့ရှိရင်ဟုတ်ပြီဒီနေရာတွေတော့ဒီလိုလေးလမ်းဆက်လို့မရဘူးအဲ့တော့ဒီဂျိုင်းဆက်နေရာနေမှာဒီပြပြလေးပြန်ပြီးဖြည့်ပေးရမယ်ခုံခုံလေးနော်ဒီတော့လေးခုံခုံလေးပြန်ဆက်ပေးရမယ်အဲ့ဒါဆိုလို့ရှိရင်ဒီလိုရရတယ်နော对对嘛เนาะปกติดิมาဆိုလို့ရှိရင်ပခုံးဆက်ကြောင်လည်းမပါတော့ဘူးဂျိုင်းဆက်ကြောင်လည်းမပါတော့ဘူးเนาะဒီမှာပိစာပေါ်တင်ရမယ်ဆိုလို့ရှိရင်เนาะဒီစာလေးဒီလိုလေးတင်ပြီးတော့မှာကိုယ်ကြီးเนาะညှက်ပေးရမယ်အဲ့တော့ဒီနေရာကိုညှက်တဲ့အခါမှာဒီလိုမျိုးကိုလိုက်သားရမြောင်ညှက်ပေးเนาะလိုက်သားရမှာကိုယ်ကြီးဒီကောင်လက်ကဝှက်ချလိုက်တဲ့အခါမှာเนาะတက်တောင့်တက်တာဖြစ်မှာပေါ့เนาะအဆွေသားပြောတာမဟုတ်ဘူးเนาะဒီလိုမျိုးဆွဲတဲ့အခါမှာခဏကူကိုတယ်လိုမျိုးပဲเนาะအဲ့လိုသားမျိုးကိုလောက်လို့ရတဲ့နေရာမျိုးရှူပေးရမယ်ပြောတာအဲ့တော့ဒီမှာဆိုလို့ရှိရင်ပခုံးစက်လည်းမပါတော့ဘူးဂျိုင်းစက်လည်းမပါတော့ဘူးကိုယ်ကြီးပိတ်ဆက်တာပါကိုဒီလိုမျိုးတင်ပြီးတော့မှညှက်မယ်နော်ညှက်ပြီးဆိုလို့ရှိရင်ဒီမှာဒါပခုံးကနေပဲဒီတိုင်းပဲနော်အဲ့တော့မှအခုဒီမှာဆိုလို့ရှိရင်ရှေ့မှာချုပ်လာခဲ့မယ်နော်ဒီမှာရင်းတန်းလိုမျိုး F1 F2 ကိုနော်လေယာဉ်ကိုကလေးကမှဆက်တောင်းပုံမယ်နော်ဒီဘက်တစ်ခုဒီဘက်တစ်ခုနှစ်ခုရဲ့ဒီဘက်ကနှစ်ခုရဲ့လေးခုလေးခုမှအတွင်းချမ်းမှာပြန်ကုန်ဆောင်ရမယ့်ဟာဆိုလို့ရှိရင်အားလုံးပေါင်း၈ခုညက်ရမယ်ဒီရှေ့ချမ်းမှာနော်ဒီချမ်းမှာ၈ခုညက်မယ်အဲ့ဒီလိုရှိရင်နောက်ချမ်းနော်နောက်ချမ်းမှာလည်းဒီဘက်တစ်ခုဒီဘက်တစ်ခုနှစ်ခုရဲ့ပြည့်ရှင်ကိုရဒီဘက်နောက်ချမ်းဆိုတော့၄ခုရဲ့အတွင်းထဲကတန်တာရယ်ဆိုလို့ရှိရင်အားလုံးပေါင်း၈ခုညက်မယ်နော်။နောက်ပြီးသားပြီဆိုတော့ဒီမှာ pocket device ဖြစ်နော်။ထည့်ထားမယ်ထည့်ထားပြီဆိုတော့မှာကိုယ်ရကဒီစာပါနဲ့လာပြီးတော့မှာဒီလိုမျိုးဝင်ပြီးတော့မှာချုပ်ခဲ့မယ်။ဒီလိုမျိုးဝင်ပြီးတော့မှာချုပ်ကြမယ်နော်။ချုပ်ကြမယ်ချုပ်ပြီဆိုလို့ရှိရင်ဒီမှာအတွင်းထဲမှာအန်တာနဲ့ပြန်ပြီးတော့မှာအခုလန်ချခဲ့မယ်။ချုပ်စမ်းတယ်နော်။အဲ့လိုမျိုးလန်ချခဲ့မယ်။နောက်ချမ်းမှာလည်းအဲ့လိုထိုးပြီးလက်ကောင်းမယ်ဒီလိုမျိုးချုပ်နေ။အဲ့ဒါကြောင့်သူဒီမဲ့ပြီးလို့ရှိရင်အကိုရအန်တာနဲ့ပြန်ပြီးတော့မှလန်ချမယ်เนาะအဲ့လိုမျိုးအကုန်လုံးပြေးသွားပြီဆိုတော့မှဒီကောင်နှစ်ခုကိုကိုရเนาะဒီဘေးကနေလာပြီးတော့မှတကြောင်ဒီမှာเนาะတွဲလိုက်မယ်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါနိုးပရာပုံစံမှာပခုံးဆက်ကြောင်လည်းမပါဘူးချိန်ဆက်ကြောင်လည်းမပါတဲ့ပုံစံလေးရပြီเนาะအဲ့တော့၆တန်းတော့ပွဲတက်တယ်ချုပ်ပြီးရနိုးရတယ်ချုပ်ပြီးရတယ်ဆိုလို့ရှိရင်တော့ဒါအဆင်ပြေမှာပုံစံလေးဒီလိုမချုပ်ဘူးဆိုလို့ရှိရင်เนาะဒါအဆင်ပြေမှာမဟုတ်ဘူးပက်တန်ကတော့ဒီပုံစံတိုင်းမျိုးပေါ့နော်တကယ်လို့ကိုကတစ်ခါမှမချုပ်ဘူးလေဆိုလို့ရှိရင်လည်း customer ကိုမချုပ်သေးခင်ကိုအတွက်ပြန်ကိုရတာကိုအဆန်းအနေနဲ့ချုပ်ကြည့်ကြပေါ့နော်ချုပ်ကြည့်ပြီးတော့မှအဆင်ပြေမှာဖြစ်ဆိုတာကိုပြန်ပြီးတော့မှနော်အခုကိုတစ်ချက်ပြန်ပြောပြလို့ရတယ်နော်အဲ့တော့အားလုံးလည်းအဆင်ပြေကြပါစေ